အလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချాంပြပိတ်သက်အားလုံးမင်္ဂလာပါ။ဒါဟိုတနေ့ကဒီ2022ခုနှစ်ရဲ့ဘာလွန်ဒေါဆုလို့ခေါ်တဲ့ရွှေဘောလုံးဆုကိုឈီမြင်ခဲ့တဲ့အခါမှာဒါမနစ်ကစပြီးတော့ဒါတိုက်စစ်မှုတွေအတွက်စထရိုက်ကာလို့ခေါ်တဲ့ဂက်မူလာရဲ့အကောင့်သွင်းဖို့လေဂက်မူလာဆိုတာကဂျာမန်ဘောလုံးလောကရဲ့ဖခင်ကြီးတစ်ယောက်ဖြစ်တဲ့ဒါဂန်ဝင်ဂိုးသွင်းပီရင်တစ်ယောက်ဖြစ်လို့ဒါဘွန်ဒစ်လိကာမှာရဘိုင်ယန်အတွက်ရတစ်ခါဒီဂျာမန်အတွက်ပါတကဲကူ ဒါ간တွင်တိုက်စင်မှုကြီးဖြစ်တယ်ဂတ်မူလာကိုဒါဥတည်ပြီးတော့ပေးတယ်ဂတ်မူလာရဲ့အကောင်းဆုံးတိုက်စင်မှုစုပေါ့လေဆိုတော့ပြောချင်တာကဂေါတမလက်ရရှင်ကိုရည်ဝဲပြီးတော့ဒါရာရှင်ရဲ့အကောင်းဆုံးဘုံတမစုဆိုပြီးတော့ဂေါတမစုကိုပေးတယ်တခါဒီလူငယ်ကစားမတွေတော်ပြည်သိကစားမဟောင်းတဲ့ဖြစ်တဲ့ဒီ remote control ကိုပါကိုရည်ဝဲပြီးတော့ ကောဗာထရိုဖီဆိုပြီးတော့လူငယ်ကောင်းသွူးတွေကိုပေးတာပေါ့လေဒါစပြီးတော့ပေးတာတော့2018ဆက်8ကနေလူငယ်စုကိုဆက်ပေးတယ်။16ခုနဲ့မှရရှိရင်ကိုးသမားစုကိုပေးပြီးတော့အခု2021မှာဂတ်မူလာရဲ့တူးချင်းကောင်းသွူးပေါ့လေအခုဒီနှစ်မှာကလပ်ချాంပီယံစုနဲ့ကလပ်တင်ရဲ့အကောင်းသွူးနဲ့ဒါ ตู้มูเยทูจุนสุสุပြီးတော့နောက်ထပ်နှစ်စုထပ်ပေးတာဗောလေတနေ့နဲ့တနေ့တော့ဘာလွန်ဒေါကလည်းစူရီအများကြီးပေးတာဗောလေ main ส u ကတော့အမျိုးသားအကောင်းဆုံးစူနေအမျိုးသမီးအကောင်းဆုံးစူဗောလေဒါပေါ့ဒါပေမဲ့ဒီဒီနေ့ယာတီအတွက်တိုက်စင်မူစူဗောလေဒါ2019ခုနှစ်တုန်းကကိုဗစ်ဖြစ်သွားလို့တူဦးချင်းအကောင်းဆုံးစူတွေကဘာလွန်ဒေါစူရာတင်ရထိုက်ပါရင်းနဲ့မရခဲ့တဲ့เลวานดอฟสกี้အတွက်တကယ်ကိုစိတ်မကောင်းစရာနှစ်နှစ်ဖြစ်တယ်ဒါเลวานดอฟสกี้အနေနဲ့သူ့ပွားမှာဒီลาลีกาကိုပြောင်းလာခဲ့တဲ့တီးရရွယ်ချက်ကဘာစီနားကလည်းသူ့ရဲ့အိမ်မက်အသိဖြစ်လို့ ပါလန်ဒေါ်စုသူရမ်းလိုချင်တယ်သူပြောတယ်လေပါလန်ဒေါ်က2020 2000ခုနှစ်ကနေ2022ခုနှစ်တွေ့စုစုပေါင်း22ချိန်ပေါ့လေဂျာမန်က2020မှာမပေးတဲ့အချိန်ပိုင်း22ချိန်ပါလာလီဂါပြင်ပကရတာက2000တခုနေမှာမိုက်ကယ်လိုဝင်ရတယ်2000နဲ့3ခုနေမှာရှက်ချင်ကိုရတယ်ဒီနက်ဖတ်ရတယ်2004မှာရှက်ချင်ကိုရတယ်ပြီးတော့မှာဒီ2010ခုနေမှာ2000ခုမှာကကာရတယ်2008မှာရိုနယ်တူရတယ်5ချိန်ရှိ 26ဂျင်ဟာလာလီဂါကကစားမလို့ကြီးပဲရတာ။ဒါပါတော့အဲ့ပါရိုနာဒူကလာလီဂါကနေ၄ဂျင်ရတယ်။မက်ဆီကလာလီဂါကနေ5ဂျင်ရတယ်။သူတို့နှစ်ယောက်က11ဂျင်ပေါ့လေ။ဂျန်နဲ့5ဂျင်ကရီဘယ်ရိုတို့၊ sorry ၊ဒါရိုနတီဂျူတို့၊ကန်နာဘာရိုတို့၊ရိုနာဒူကြီးတို့ဒီသာမားတွေရကြတာပေါ့လေ။ဒါမဲ့ပြောချင်တာကလီဗန်ဒော့စကီအတွက်2020ခုနှစ်ကမရခဲ့တဲ့အတွက်ကြောင့်ဘာလွန်ဒိုကနေသူနှစ်သိပ်စုပေးတာပေါ့လေ။အဲ့ဒါတော့ပြီးခဲ့တဲ့နှစ်မှာနှစ်သိပ်စုပေးတဲ့သူကဂတ်မူလာရဲ့အကောင်စိုး ကိုများဆုံးသွင်းတဲ့တိုက်စစ်မှုစုပေါ့လေဒါမနစ်ကဘွန်ဒက်စလီကာတမိုင်းမှာဒါ29ဘွယ်တည်းနဲ့သူကစားပြီးတော့50နဲ့တကူသွင်းတယ်မနစ်ကမဟုတ်တနစ်ကပေါ့လေ51တကူသွင်းပြီးတော့ပြိုင်ပွဲစုံမှာ40မှာ48ကိုသွင်းလို့အိုက်စုကိုသူရတယ်ဂမ်မူလာရဲ့ဘွန်ဒက်စလီကာ record ဖြစ်တဲ့40ကိုချူချိုးပြီးတော့40တကူနဲ့တင်လိုက်တယ်ဒီပြီးခဲ့တဲ့ရာသီမှာเลဗဒော့စကီဟာလိပြိုင်ပွဲမှာ35ကိုသွင်းတယ် ပေါ်တီစီက34ပွဲမှ35ကိုတပြီးပြိုင်ပွဲစုံ46ပွဲမှဒါ60အတွင်းနဲ့เนาะ60အတွင်းနဲ့ကလပ်နဲ့နိုင်ခဲ့လေဆိုရင်တမ59ကိုအတွင်းနဲ့တနှစ်လုံးတိုက်တာဆိုသူက66ကိုအတွင်းတာအဲ့ဒီအတွက်ကြောင့်လီဗန်ဒော့စကီဟာစထရိုက်ကာလို့ဆိုတဲ့အကောင်းဆုံးစုကူရတယ်ဒါပေမဲ့ကျွန်တော်တို့ကဒါဘာလွန်ဒိုရဲ့ဒီဒီအော်ဂနိုက်ဆာတယောက်ဆိုရင်လီဗန်ဒော့စကီကို2019နှစ်အတွက်ပြန်ပြီး ပြောင်းပြီလေဗျာနှစ်သိပ်စုရင်းလေသူပွားမှာအရန်လူချင်းတဲ့အတွက်ကြောင့်သူဒီစကားရည်ပြောတာအများကြီးပဲလေဒါအကောင်စိုးစုကိုမပြေဖြတ်လို့ရှိရင်လီယွန်ဒော့စကီတေချာပေါက်ဟိုဟိုကယ်ရီပန်စီမှာတေချာပေါက်ရာတင်နေဘာညာနဲ့သူပြောခဲ့တဲ့စကားတွေကိုကြည်ရင်သူဘလောက်လူချင်းလဲလူချင်းလို့လည်းသူလာလီဂါကိုပြောင်းလာခဲ့တာပဲဒါရှင်းတာပဲဘာစီနားကသူ့ရဲ့အိမ်မက်အသိန်းဖြစ်ပေမဲ့သူအရန်လူချင်းနေဒီနေ့နောက်နှစ်မှသူရဖို့လည်းမရှိဘူးဘာလို့မရှိလဲဆိုတော့ဘာဒီလာလီဂါမှာသူ top 5ဆိုတာဖြစ်မယ်လာလီဂါချန်ပီယံဖြစ်သည့်တိုင်အောင်ပိုလန်နဲ့ကမ္ဘာဖလားမရတာလို့တခခုမှမလုပ်ပြရင် ตุยาโบ่คัดทัวร์สู้ตั่วก็နောက်ဆုံး21หลอกไปจันรอดาเลแวนโดสกี้ตั่วดําเม2019မှာมายาเกပြီမဲ့เลန်โดสกี้ဟာဂါမူလာလို့ဆိုရဲအကောင်ဆုံးစုကိုနှစ်နှစ်ဆက်တက်ရတယ်ကိုပါစုကိုဂါဘီရပြီးတော့ဘာစီနားအသင်းအတွက်တော့ဒါဒီဘယ်လိုပြောမလဲဒီ2022စုဘေးဘွယ်မှာလည်းဒါ21တောင်းလောက်ဆိုရင်ပူတဲလတ်စ်နဲ့ဒီဂါဘီရပူတဲလတ်စ်ကာဘီတော်ဖြစ်တယ်ပက်ထရီရပူတဲလတ်စ်နဲ့မက်ဆီရသုံးယောက်ကသုံးစုရတယ်ဒီနှစ်2022မှာ ဟူတဲလတ်စကီရဲလန်ဒော့စကီရဲဒီကာဗီရဲသုံးစုထည့်ရတာဘာစိုးနာတို့တော့မဆိုးရေမက်ထရစ်ကဂျာတော့အကောင်ဆုံးစုကပန်ဇီမာရရေအကောင်ဆုံးဂိုးသမားစုကိုတီဘိုကိုထရရေဒါအရောရေမက်ထရစ်တက်ဗောလေဒါပေမဲ့ပြောချင်တာကလေဗန်ဒော့စကီတို့တော့ဒါနှစ်သိပ်စုနှစ်စုရရတဲ့သဘောပဲဒါသူ့ကိုနှစ်သိပ်စုကျွန်တော် rational ဆိုရင်တော့ကျွန်တော်တို့ဒါဆိုရင်တော့သူ့ကိုဒါ၂029ခုနှစ်ကမရလိုက်တဲ့စုလေးကိုပေးတင်ရပေါလေဒါကြောင့်ဘောလေ FIFA တို့နှစ်နှစ်စက်တိုက်သူ့ကိုအကောင်ဆုံးကဘာအကောင်ဆုံးစုပေးတာ20မှာတစ်ခါ21မှာတစ်ခါ ဒါပေမဲ့လီဗိုဒော့စကီလိုချင်တာဘာလန်ဒိုစုပဲဒါကတော့နှစ်သိပ်စုရတဲ့လန်ဒော့စကီရဲ့စုပါအလားတူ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 တ